Along Mengalama, Uzeno Tiwaji New Generation Computer Training Center Gani Josovade Uzen Dine Piata Bedo Magaro Adobe Photoshop Tenganza Nipe Pibare Adobe Photoshop Tenganza Nima Uzenoga Mo Tenganza Romeo Tenganza Piatom Lesoro Salon Yera Tenganza Obe Seto Mabuno Tenganza Tema Uzenga o Nini Shame Majao Nini low later. Teenager Uzenoga Salon Yera Punsambo Salon Tema Uzeno Dabon the Tibio Mimia Logo the Tongoyare Koya Dabon the Tibidoma I don't be at the Navy at Kuo Tempetoma Pibare so Rosenoga Mo Tenganza Tema Sotolomio or Sayatoya Colemabuno Saya Korea Cacharo Zeno Shukatonsin Quantro Pala Angono Quantrone Ango Twintelay Yare Damam House and Watima fight it with one yano fight it while I may Lucien the Jew or Dwame Lucien the name Timajaro Zenoga the utility marco I don't load at Dabon and Milady would typically are imitation limitinable. The present Majaros and Oga the Patma Uzanga the international paper colline no Aqua Jaros and Oga international paper Macoro Columbus or Necominis or Rosenoga Dima Canstone Colamabono Canstone Cola using Dima Ayetila the Bono Ampone and Nia watershed Nelebo. Itemama Uzeno Lemma Dwemeno Lemon Timabo. Oh, but Marco Dongado listen one Majaro Zenoga, the Sayago, if was a Sayago at all for a lay coaching or a lay coaching that to the Tamago at Drago St. Piavida Pibare, Sayago, a little blamable, a little blames of Uzenoga, Lemma Dwama, no, Lemma Dwama, Insha Otabiama, no, Insha Otabi Uzenoga Dinia Majaro, the one Majaro. The if we say Ponsangado, Senalema Lao Timare, Senalema Lao Sibare, Toma Jarono, a Toma Senalema so Uzeno, a Toma, Senalema Tame, the Ahlema Jaro, the High Majaro, or Chaulema Lao Simetima, no? Chaulema so in, Chaulema Telego, good. The game Lumia, if we say Sayago, Dija Lucino, then Lema paid and a telling Simpivano, so Uzena Chaulema, yes, Senalema Tele. Belushi using the resolution out of Pompa Tonya. 300 ပေးထားမှာပေါ့နော် resolution က300ပေးထားလိုက်ပါနောက်ကကြာရင်ဦးစင်တို့ကဒီ model color model မှာကြာတော့ RGB color ထားမယ် background မှာကြာတော့ဦးစင်တို့ကဒီ white ကိုပဲထားလိုက်မယ်နော်ဆိုတော့ဦးစင် okay လို့ချက်ပေးလိုက် okay ဒီလိုမျိုးစာရွက်ကအလှေးဖြစ်သွားတာပေါ့နော်ပထမဦးစင် lesson 1မှာကြာတော့အထောက်ခေါ်တာအခုကကြာတော့အလှေးခေါ်လိုက်တာပေါ့လေဆိုတော့ဦးစင်တို့ကဒီနေရာမှာဘယ်လိုမျိုးစာလုံးကိုရေးမလဲဆိုတော့ဟိုဦးစင်ပြပေးထားတဲ့ဒီစာလုံးထိမှာဦးစင်ဓာတ်ပုံထိတဲ့ပုံစံလေးတွေကိုပြသွားမှာဖြစ်ပါတယ်ဆိုဒီထိမှာဦးစင်တို့ကစာရေးမယ်ဆိုတော့ဒီနေရာမှာဟိုပထမ lesson 1မှာကလေးကဦးစင်တို့ကဒီဟိုဟာပေါ့ test 2ကိုယူလိုက်မယ်ပြီးလို့ရှိရင်ဦးစင်တို့ကဘယ်လိုမျိုးဖောက်နဲ့ရေးမှာလဲဘယ်လိုမျိုးပုံစံနဲ့ရေးမှာလဲဆိုတာကိုသိရမှာပေါ့လေဘယ်လိုမျိုးဖောက်နဲ့ရေးမှာလဲဦးစင်တို့ကဒီဟို W9R house နဲ့ရေးမှာပေါ့နော်ဆိုတော့ဦးစင်ဒီနေရာမှာ faucet ဘယ်လောက်နဲ့ရေးမှာလဲ faucet ကိုကိုကြိတ်တလောက်ရှင်းလို့ရတယ်ဒီချိန်မှာတော့ none ပေါ့မအောင်မစဲဘူးဆိုတော့ဒီနေရာမှာဦးစင်ကဒီနေရာမှာဒီဟိုနဲ့ရေးလိုက်မယ် blue နဲ့ရေးလိုက်မယ်နော် blue color နဲ့ရေးလိုက်မယ်ဆိုတော့ blue color ရရင်ဦးစင်ဒီနေရာမှာစလုံးရေးရှင်တဲ့ test area တစ်ခုတတ်မှတ်လိုက်ပါ test area ဒီလိုမျိုးဆွဲလိုက်ပေါ့နော်ဒီ test area တတ်မှတ်ထားတာပိုကောက်ပါတယ် test area ထက်ကိုသူကကြိုပြီးတော့မသွားဘူးပေါ့နော်test area မတတ်မှတ်လိုက်ရင်သူကကိုကြိတ်တဲ့နေရာကိုရောက်သွားတာရောက်သွားတဲ့ပုံစံမျိုးတွေရှိတယ်ဆိုတော့စာမရေးခင်ဦးစင်တို့ဒီလိုမျိုး test area တစ်ခုတတ်မှတ်လိုက်တာပိုကောက်ပါတယ်ဆိုတော့ဦးစင်နာမည်လေးကိုရေးလိုက်ပါဘူးနော်ဦးစင်နာမည်ကသူရင်ဒဆိုတော့ဦးစင်ဒီနေရာမှာဟိုရှုပ်ကတ်တော့မှာပေါ့ဒီဟိုစလုံးအထိုက်လေးတွေတုံးရင်ဥဆို number key နဲ့ဒီ Adobe Photoshop မှာAdobe page မှာကမှာဦးစင် Adobe page မှာကပြဒီ Photoshop ပြီး page မှာကပြပေးမှာနော်ဆိုတော့ဦးစင်ဒီ Adobe page မှာကမှာဟိုရှုပ်ကတ်တော့ရတာပေါ့ရှုပ်ကတ်တော့တဲ့အခါဘယ်လိုမျိုးရှုပ်ကတ်နဲ့တော့ရလဲဆိုတော့ဦးစင် number key နဲ့တော့ရတယ် O တက်ပလားဟိုဒီကဏ္ဍကိုတွေ့ရအောင်ဦးစင်ကဏ္ဍရိတ်တဲ့အခါ O ဟိုဓာတ်တွေ့ကိုလို့ရှိရင် O တက်ရဲ့ဟိုသူများ180ပေါ့နော်
ပြီးခါမှကြာပြီဦးဇင်းဒီနေရာမှာကိုကြိတ်တဲ့ဒီစာလုံးအထိုက်ရမှာပေါ့နော်အဲ့လိုမျိုးမဖြစ်ဘူးဆိုတော့ဦးဇင်းဒီတိနတ်စာလုံး O double နဲ့အထိုက်ရိတ်တဲ့စာလုံး size ပုံစံစာရွက်ကိုဦးဇင်းပေးပါမယ်လို့ရှင်းတဲ့သူတွေဦးဇင်း comment ထဲမှာရေးသွားလို့ရပါတယ်နော်ဒီနေရာမှာဦးဇင်းတို့ကစာလုံး font ကိုကြည့်မယ်ဆိုရင်သင်ခန်းစာ1မှာပြောထားခဲ့တယ်လို့မျိုး control share guide တိုင်းပေါ့နော် guide တိုင်းအပိတ်ပေါ့ okay အဲ့လိုမျိုးရသွားရင်ဦးဇင်းတို့ကဒီစာလုံးမှာဦးဇင်းတို့ကဘာထည့်မှာလဲဆိုတော့ဒီဓာတ်ပုံလေးတွေထည့်မှာပေါ့နော်ဓာတ်ပုံမထည့်ခင်ဦးဇင်းတို့ကဒီ73နည်းလောက်ကွက်သွားလိုက်73နည်းလောက်ထည့်ပြလိုက်မယ်နော်နည်းနည်းကြည့်ကောက်အောင်ပေါ့ဒီမှာဦးဇင်း fx ဆိုရသင်ခန်းစာ1မှာပြောထားခဲ့တယ် fx တွေဝင်မယ် at အလေးရ stay ပေါ့နော်အဲ့ထည့်ဝင်လိုက်ဝင်လို့ရှိရင်ဦးဇင်းတို့ဒီ stock ထည့်ဝင်လိုက် stock ထည့်မှာကြာတော့ဦးဇင်းတို့က color ကိုနည်းနည်းကြည့်ကောက်အောင်အတွက်အနည်းအောင်ထည့်ပြလိုက်မယ်နော်ဒီဘက်အယုတ်လေးသွင်းလိုက်ပါလို့ရှိရင်ဒီဘက် color ကိုချက်ပေးလိုက်ပါလို့ရှိရင်ဦးဇင်းတို့ကဒီမှာအနည်းရောက် color ဝင်လာပြီနော်ဆိုတဲ့အခါကျတော့ဦးဇင်းတို့ဘယ်လောက် size ကိုထားရှင်းတာလဲဘယ်မျိုး size ထားရှင်းတာလဲ okay ပြီးလို့ရှိရင်ဦးဇင်းတို့က draw shadow နည်းနည်းလောက်ထည့်ပြလိုက်မယ်နော်ဒီနေရာမှာ draw shadow ထည့်ရှင်ဒီမှာ draw shadow ကိုတစ်ချက်ဆက်လက်ပေးလိုက်ပါပြီးလို့ရှိရင်ဒီမှာ color ထည့်လိုက် color အမေးရုပ်ကိုထည့်လိုက်မယ်နော်သူက main အယုတ်ထည့်တဲ့အယုတ်လက်တဲ့ပုံစံမျိုးဆိုတော့ဒီထည့်မှာဦးဇင်းကဒီမှာဒီ site ကိုနည်းနည်းတင်ကြည့်လိုက်မယ်နော်ဒီမှာအောက်ကိုဆင်းလာနော်အောက်ကိုဆင်းလာအောက်ကိုမဆင်းရအောင်ဦးဇင်းအပေါ်ကိုတက်ရှင်လို့ဆိုမှဒီမှာ Angela ဆိုတာနိုင်လက်တန်လေးပုံစံလေးရှိတယ်အဲ့လက်တန်လေးကိုဦးဇင်းတစ်ချက်လှည့်ပေးလိုက်နော် okay ဒီဘက်ကိုလှည့်ရင်ဒီဘက်ကိုသွားတယ်ဒီဘက်ကmain အယုတ်တိုက်တဲ့ပုံစံမျိုး okay ဒီလိုမျိုးရရင်ဦးဇင်းတို့က site ခမုံမုံလေးတွေထည့်မယ်ဆိုတော့ spray ကိုနည်းနည်းလောက်တို့ပေးလိုက်နော် spray နည်းနည်းလောက်တို့ပေးလိုက်ဆိုခမုံမုံလေးတယ်နောက်က site ကိုနည်းနည်းလောက်တင်ပေးလိုက်မယ်ခမုံမုံခဝါဝါလေးပေါ့နော် okay ရပြီဆိုရင်ဦးဇင်းတို့ okay ကြိတ်ပြီဆိုရင် okay တစ်ချက်ပေးလိုက်ပါနော် okay ဦးဇင်းတို့ဒီနေရာမှာဦးဇင်းဓာတ်ပုံလေးတစ်ပုံထည့်မှာပေါ့နော်ဟိုမိမိရဲ့ဓာတ်ပုံလေးတွေထည့်ရှင်ဆိုတော့ဦးဇင်းဓာတ်ပုံတစ်ပုံတော့အစိုးရကဖြန့်ချက်ကလောက်ထားပါဘူးနော်အသုံးပြုလို့တဲ့ဓာတ်ပုံဦးဇင်း open ဖွင့်လိုက်တော့ဦးဇင်းဒီနေရာမှာဦးဇင်းဓာတ်ပုံတစ်ပုံလိုက်ချလိုက်ပါပေါ့နော်စင်ရဓာတ်ပုံကဘယ်နေရာမှာရှိလဲဆိုတော့ okay ဒီပုံပေါ့နော် okay ဆိုတော့ဒီပုံကိုဦးဇင်းကဓာတ်ဒီနောက်က background ကိုဖြတ်ပလိုက်မှာပေါ့နော်ဖြတ်ပလိုက်ဆိုတော့ဦးဇင်းကဘယ်လိုနောက်ခံ background ကိုဖြတ်ရင်ဘယ်လိုမျိုးထုကိုသုံးရတယ်လဲဆိုတော့ဒီမှာတစ်ချက်ပြသွားမှာနော်ဒီ tube တွေမှာဦးဇင်းတို့ကဒီမှာ eraser လို့ရှိရနော်ဒီ eraser magic eraser 2လို့ခေါ်တာပေါ့လေ magic eraser 2ကိုဦးဇင်းလက်တစ်ချက်ဖိထားမှာပေါ့နော်လက်နဲ့ဖိထားရင်ဦးဇင်းတို့ဒီမှာရှိတာပေါ့ဒီမှာ eraser 2ရှိမယ် background eraser ရှိမယ် magic eraser 2ရှိမယ်အဲ့ဒီမှာဦးဇင်း magic eraser 2ကိုယူလိုက်မှာပေါ့နော်ဆိုတော့ဦးဇင်းဒီလိုမျိုးပေါ်လာရင်ဒီနေရာမှာဒီပုံမှာတော့မကြလို့မရဘူးเนาะဒီအယုတ်ကာလာမှာပြကြမယ်တစ်ချက်နှိပ်လိုက်တာနဲ့ဦးဇင်းတို့ဒီမှာ move to ကိုတစ်ချက်ဝင်ပစ်လိုက်ပါပြီးလို့ရှိရင်ဦးဇင်း background ပြတ်တော့ဆိုတော့ဒီပုံကိုကောက်လာမယ်ကောက်ပြီးလို့ရှိရင်ဦးဇင်းလိုအပ်တဲ့ဒီနေရာမှာကြာရင်ဒီနေရာမှာတစ်ချက်ပြစ်ချလိုက်မှာပေါ့နော်ဆိုတော့ဦးဇင်းဒီမှာဓာတ်ပုံရတော့ရနော်ရတော့ဆိုတော့ဦးဇင်းဒီဓာတ်ပုံကိုနည်းနည်းကြီးနေတာပေါ့နော်ကြီးနေတဲ့အခါကျတော့ဦးဇင်းဒီပုံကိုဘယ်လိုမျိုးလုပ်မလဲဆိုတော့ဒီပုံသင်းမှာပေါ့နော်သင်းမှာဆိုတော့ဦးဇင်းတို့ကရှုပ်ကတ်သုံးမယ်ဒီနေရာမှာရှုပ်ကတ်သုံးမှာပေါ့နော်ရှုပ်ကတ်သုံးမှာပေါ့ရှုပ်ကတ်သုံးတဲ့အခါကျဦးဇင်းဘယ်လိုမျိုးရှုပ်ကတ်သုံးရလဲဆိုတော့ control plus t ကိုနှိပ်ရမှာ control plus t ကိုနှိပ်ရင်ဦးဇင်းဒီ down ကနေပြီးတော့မှနော်ဒီ down ကပဲသိရမှာနော်ဒီလိုမျိုးဘေးကမသိပါနဲ့ okay ဒီဘက် down ကပဲဖြစ်ဒီဘက် down ကပဲဖြစ်ဒီဘက် down ကပဲဖြစ်လေးဖက်လေးမျက်နှာ down ကကြိတ်တဲ့ down ကနေပြီးတော့ဦးဇင်းတို့ရှာပြီးတော့shape လိုက်ရအိုတက်ရှက်နဲ့အိုတက်ကိုဖိပြီးတော့ဦးဇင်း mouse နဲ့ဖိပြီးတော့သိရမှာနော်အဲ့လိုမျိုးမှသိဘူးဆိုရင်ဓာတ်ပုံကပုံစံပြတ်သွားမယ်နော် okay ဒီလောက်ရင်ဦးဇင်းကြိတ်ပြီဆိုရင် mouse ကိုရဖတ်ပါမယ်နော် keyboard မဖတ်ရဘူး mouse ကိုပထမဆုံးဖတ်မယ်ပြီးလို့ရှိရင် keyboard ကိုဖတ်လိုက်ပါဆိုတော့ဦးဇင်းဒီဓာတ်ပုံကို enter keyboard ကနေ enter တစ်ချက်ခောက်ပြရမှာပေါ့နော်ဆိုတော့ okay ဦးဇင်းဒီဓာတ်ပုံကခုဒီစလုံးထည့်ကိုမဝင်သေးဘူးနော်ဒီစလုံးထည့်ကိုဝင်အောင်ဦးဇင်းကဘယ်လိုမျိုးထည့်ရမလဲဆိုတော့ဒီဘက်အချက်ကြည့်မယ်နော်ဒီဘက်ထည့်မှာ
ဒီထင်မှာဒီlayer ရဲ့အပေါ်မှာပေါ့နော်ဒါ layer တွေပုံပေါ့နော် layer ရဲ့အပေါ်မှာဒါဒီဘက်ဟာတစ်ချက်နှိပ်မယ်နော်နှိပ်တဲ့ခါကျတော့ဦးဇင်းကဘယ်နေရာသွားမှာလဲဆိုတော့ဒီမှာအောက်ကိုသွားမယ် create clipping mask ပါနော်ရှုပ်ကတ်သုံးမယ်ဆိုရင် Alt plus Control plus G ကိုနှိပ်လိုက်ရင်ရပါတယ်တဲ့ဦးဇင်းတို့မသုံးဘူးတခါတလေကြအသုံးမတည့်လို့မသုံးဖြစ်ဘူးနော်ဒီစာချုပ်ကိုနှိပ်လိုက်ပါမယ် okay ဆိုတော့ဦးဇင်းဒီမှာဝင်သွားပါပြီနော်စာလုံးထေးကို photo ကတခါတည်းတန်းဝင်သွားပါပြီနော်ဒီမှာကြည့်လိုက်ပါဒီမှာကြည့်လိုက်ပါ okay စာလုံးထေးကိုတခါတည်းတန်းဝင်သွားပါပြီနော်ဒီလိုမျိုးတန်းဝင်တဲ့အခါကျတော့ဦးဇင်းကဒါဟို copy ပွားမှာပေါ့နော် copy ပွားမှာဆိုရင်ဟို keyboard ကနေ control alt ကိုဖိထားမယ်မောင်နဲ့အသာဖိဆွဲပါမယ်တပုံပွားပြီနောက်တပုံပွားမယ်နောက်တပုံပွားမယ်နောက်တပုံဒီလောက်ပွားလို့ရနော် okay sorry ဒီဘက်နေနေโอเคအားလုံးအဆင်ပြေမှာအားလုံးအဆင်ပြေမယ်လို့ထင်ပါတယ်အားလုံးအဆင်ပြေကြပါစေလို့ဦးဇင်းမျှော်လင့်ပါတယ်ဆိုတော့ဦးဇင်းကဒီနေရာမှာဦးဇင်းသင်ခန်းစာဟိုမိမိရဲ့စာလုံးမိမိရေးထားတဲ့စာလုံးမှာ photo ဓာတ်ပုံလေးတွေကိုအလှဓာတ်ပုံလေးတွေကိုဒီလိုမျိုးစာဟိုဓာတ်ပုံလေးတွေထည့်မယ်ဆိုရင်ဒီလိုမျိုးနည်းပညာနဲ့ထည့်လို့ရပါတယ်အားလုံးအဆင်ပြေကြပါစေအားလုံးအဆင်ပြေမယ်လို့လည်းမျှော်လင့်ပါတယ်နောက်လာမယ့်သင်ခန်းစာတွေကိုဟိုဆက်ကလေ့လာခြင်းနဲ့ဆိုတော့ဦးဇင်းရဲ့ဟိုTWG New Generation YouTube Channel ကို like and subscribe လုပ်ပေးကြပါလို့ဦးဇင်းတောင်းဆိုပါတယ်နော်အားလုံးကိုကျေးဇူးတင်ပါတယ်